ပတ်စီချိုရီကိုတောက်ဘူးကြသလားဒါဆိုရင်တော့ပတ်စီချိုရီရဲ့လှုပ်ဝက်နံနေတဲ့တမိုင်းကြောင်းကိုဒီနေ့ပြောပြပေးပါမယ်ပတ်စီကို1983ခုနှစ်အမေရိကန်နိုင်ငံမြောက်ကာရိုလိုင်းနာပြည်နယ်ကဘရဟန်ဆိုတဲ့ဆွေးဟွားကျွမ်းကျင်ပညာရှင်ကစတင်ဖော်ထုတ်ခဲ့တာဖြစ်ပါတယ်ထူးဆန်းတာကအစာပိုင်းမှာသူဟာပတ်စီမဟုတ်ပဲဘရက်ဒရစ်ဆိုတဲ့နာမည်နဲ့လူသိများလာခဲ့ပါတယ်1989ခုနှစ်မှာတော့နာမည်ကိုပတ်စီကိုလာလို့ပြောင်းလဲခဲ့ပါတယ်ဒီနာမည်ကအစာချေပြတ်မှုကိုအထောက်အကူပြုတဲ့ပီဆိုင်ဆိုတဲ့အင်ဇိုင်းနာမည်ကနေဆင်းသက်လာခဲ့တာပါအဲ့ဒီခေတ်ကပတ်စီကိုရေငတ်ပြေစင်ယုံတင်မကပဲအစာချေညက်စေပြီးအားရှိစေတဲ့ကျန်းမာရေးအချိုရည်တစ်ခုအနေနဲ့ရောင်းချခဲ့တာဖြစ်ပါတယ်ပထမကမ္ဘာစစ်တွင်းမှာတခြားဈေးနှုန်းတွေအဆက်မတန်တက်လာတာကြောင့်ကုမ္ပဏီကအကြိမ်ကြိမ်ဒေဝါလီခံခဲ့ရပါတယ်စိတ်ဝင်စားဖို့ကောင်းတာကတော့1922ခုနှစ်နဲ့1933ခုနှစ်ကြားမှာပတ်စီကုမ္ပဏီကိုဝယ်ယူဖို့ပြိုင်ဘက်ကိုကာကိုလာကုမ္ပဏီကို3ကြိမ်တီးကမ်းလှမ်းခဲ့ပေမဲ့ကိုကာကိုလာကညှင်းဆိုခဲ့ပါတယ်ဒါဟာနောက်တစ်ချိန်မှာကိုကာကိုလာအတွက်အမှားယွင်းတဲ့ဆုံးဖြတ်ချက်ဖြစ်လာခဲ့ပါတယ်1930ခုနှစ်တည်းရဲ့စီးပွားရေးပြက်ကတ်ကြီးမှာတော့ပတ်စီဟာဘျူဟာအသစ်နဲ့ရောင်းချခဲ့ပါတယ်ကိုကာကိုလာက6အောင်စားကို90နဲ့ရောင်းချနေချိန်မှာပတ်စီက12အောင်စားကို90နဲ့ရောင်းချပေးခဲ့ပါတယ်နှစ်စားရမယ်ဈေးကတော့အထူတူပဲဆိုတဲ့ကြော်ညာသချင်းဟာလူလူကြားမှာပေါက်သွားခဲ့ပြီးပတ်စီကိုဈေးကွက်တဲ့ကိုပြန်လည်ရောက်ရှိစေခဲ့တာဖြစ်ပါတယ်1960ခုနှစ်တွေမှာတော့ပတ်စီဟာလူငယ်တွေကိုပြစ်မှတ်ထားတဲ့ပတ်စီ generation ဆိုတဲ့ကမ်ပိန်းကိုစတင်ခဲ့ပါတယ်ဒါဟာအချိုရည်တွေရောင်းတာမဟုတ်ပဲခင်မီတဲ့လူမှုနေထိုင်မှုကိုရောင်းချခဲ့တာဖြစ်ပါတယ်ပတ်စီဟာကဘာကျော်အမှုပညာရှင်တွေကိုသုံးပြီးကြော်ညာတဲ့နေရာမှာအရန်ကိုထင်ရှားတဲ့ထုတ်ကုန်ပစ္စည်းတစ်ခုဖြစ်ပါတယ်1980ခုနှစ်တွေမှာမိုက်ကယ်ဂျက်ဆင်နဲ့လက်တွဲခဲ့တာဟာပတ်စီရဲ့တမိုင်းဝင်ဖြစ်ရတစ်ခုပါနောက်ပိုင်းမှာတော့ Britney Spears, Beyoncé, Cristiano Ronaldo စရှိတဲ့နာမည်ကြီးတွေနဲ့လည်းခမ်းနားတဲ့ကြော်ညာတွေကိုဖန်တီးခဲ့ပါသေးတယ်နောက်ထပ်လူသိများတာကတော့ပတ်စီ challenge ပါမျက်စိကိုမှိတ်ပြီးရစာမီးစမ်းတဲ့စမ်းသပ်မှုမှာလူများစုကပတ်စီရဲ့ချိုတဲ့ရစာကိုကြိုက်နှစ်သက်တာကိုပြသခဲ့ပြီးကိုကာကိုလာကိုအကြီးကျယ်စိန်ခေါ်နိုင်ခဲ့ပါတယ်ဒီနေ့ခေတ်မှာတော့ပတ်စီကုမ္ပဏီကအချိုရည်တွေမကပဲအာလူးကျော်ဘစ်ကစ်အစားရှိတဲ့မုံမျိုးစုံကိုပါထုတ်လုပ်ခဲ့ပြီးကမ္ဘာအကြီးဆုံးစားသောက်ကုန်ကုမ္ပဏီကြီးတစ်ခုဖြစ်ရပ်တည်နေပြီဖြစ်ပါတယ်ကျန်းမာရေးအသည့်ကိုသတိပြုလာတဲ့ခေတ်နဲ့အညီပတ်စီ0 sugar လို့တခြားမပါတဲ့ထုတ်ကုန်တွေကိုလည်းအရေးပေးထုတ်လုပ်လာခဲ့ကြပါတယ်ဒါအပြင်ပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်ပလတ်စတစ်အသုံးပြုမှုလျှော့ချရေးကိုလည်းစ조사ဆောင်ရွက်နေတာကိုတွေ့ရပါတယ်ဆေးဆိုင်လေးတစ်ခုကနေစတင်ခဲ့တဲ့ဘက်ထရင်ဟာအခုဆိုရင်တော့ကမ္ဘာနိုင်ငံပေါင်း200ကျော်မှာနေ့စဉ်လူသန်းပေါင်းများစွာတောက်သုံးနေတဲ့အမှတ်တစိမ့်အနေနဲ့ရပ်တည်နိုင်ခဲ့ပြီဖြစ်ပါတယ်